ဩစတြေးလျနိုင်ငံအရှိမျော့ဘက်ကံကျင်းနဲ့အမလန်မကန်းရှိအေးပြင်းနဲ့မှာငမန်းကဲခန့်ရမှုကြောင့်အမျိုးသားတအုပ်သိဆုံးခဲ့တယ်လို့သိရပါတယ်။ဒါဟာလွန်ခဲ့တဲ့နှစ်လအတွင်းကမ္ဘာလက်ခီးတော်ရကြမှာလူသေများတဲ့အဲ့ဒီအပပိုင်းဒေတာရဲ့ကံကျင်းတခုမှာတတိယမြောက်ငမန်းတိုက်ခိုက်မှုဖြစ်တယ်လို့ရဲတပ်ဖွဲ့ကပြောပါတယ်။ အတတ်၃၃ရက်အပြည့်အော်စီလီယာအမျိုးသားဟာဝီစန်ဒီကျွရဲ့ဆစ်စိတ်ကဲမှာလှိုင်းစီးပုတ်ပြစီပြီးရေကူးခတ်နေချိန်မှာပဲငမန်းကိုက်ခံရတာဖြစ်ကအခင်းဖြစ်ပွားချိန်ကတော့နိုဝင်ဘာလ9ရက်နေ့ဒေတာစန်တော်ချိန်ညနေ9:00လောက်ကဖြစ်တယ်လို့ရဲတပ်ဖွဲ့ပြောရေးဆိုခွင့်ရှိသူတို့ကအတည်ပြုခဲ့ပါတယ်။အဲဒီအမျိုးသားဟာငမန်းကိုက်ခံရမှုကြောင့်ခြေထောက်နဲ့လက်မောင်းမှာဒဏ်ရာအပြင်းထန်ရရှိခဲ့ပြီးဆေးရုံကိုမပို့ဆောင်ခင်မှာတတိပြန်ရလာအောင်လောက်ဆောင်ပေးခဲ့ရတယ်လို့လဲကွင်းလန်းအရေးပေါ်လူနာတရင်ဌာနကပြောပါရယ်။ အဲ့ဒီအမျိုးသားကိုကမ်းခြေစီပြန်လဲခေါ်ဆောင်တောက်ခဲ့ပြီးအဲ့ဒီနောက်မှာမက်ကေးစေယုံကိုပို့ဆောင်ပေးခဲ့ပေမဲ့လည်းကွယ်လွန်သွားခဲ့တာဖြစ်တယ်လို့ရဲတပ်ဖွဲ့ပြောရေးဆိုခွင့်ရှိသူကဆိုပါတယ်ပြီးခဲ့တဲ့စက်တင်ဘာလကလည်းနှစ်ရက်ဆက်တိုက်ငမဲတက်ခဲ့မှုဖြစ်ပွားခဲ့တဲ့ရေကူးနေတဲ့အသက်7နှစ်အရွယ်မိကလေးတဦးနဲ့56နှစ်အရွယ်အမျိုးသားတဦးတို့ဒဏ်ရာပြင်းထန်ရရှိခဲ့တယ်လို့သိရပါတယ် 2019ခုနှစ်အတွင်းကဘာပေါ်မှာငမန်းတက်ခန့်ခံရမှုအများဆုံးနိုင်ငံတွေမှာဩစတြေးလျနိုင်ငံကအမေရိကန်ရဲ့နောက်ဒုတိယနေရာမှာရှိနေတယ်လို့ဖလော်ရီဒါတက္ကသိုလ်ရဲ့လေ့လာမှုတစ်ရပ်ရေးအကြသိရပါဗျ။ပြည်နယ်မြို့တော်ဘရင်းစပိန်းမြို့ရဲ့အနောက်မြောက်ဘက်ကီလိုမီတာ900အကွာရှိအထင်ကရကဘာလက်ခီးသွားနေရာတစ်ခုဖြစ်တဲ့ဝစ်စန်ဒီကျွန်းမှာရငမန်းတက်ခံမှုဖြစ်စဉ်တွေဟာတုံနှောင်းတုံခဲဖြစ်တယ်လို့သိရပါဗျ။